ကဲ့အားလုံးပဲမင်္ဂလာပါနော်ကျွန်တော်နာမည်ကျော်နိုင်ပါအဲ့တော့ကြောင်ပိုင်းလာလေခြင်းတဲ့လူတွေကိုကျွန်တော်လမ်းလေးတစ်ချက်ညွှန်ပေးမယ်ကိုထိတ်မှမြင်နေရတာဟာပါနော်အဲ့တော့38နော်38အဲ့ဒါလေးမှာအမိုက်ပုံရှိတယ်အဲ့ကနေတန်းထဲဝင်လာခဲ့ဒီအရှင်းမှာစိန်ဝင်းဝင်းလက်ဖေးဆန်ရှိတယ်ဟုတ်ကဲ့အဲ့လက်ဖေးဆန်နဲ့ကျွန်တော်တန်းထဲလေးဝင်လာမယ်ဆိုရင်ဒီထဲမှာငွေတောင်တိုက်ပါနော်အထဲထဲမှာကျောက်လုံးစုတွေအများကြီးရှိတယ်မိတ်ဆွေတို့လေ့လာခြင်းနဲ့ဆိုရင်ဒီထဲမှာအကောင်းဆုံးဖြစ်တယ်ပေါ့နော်အော်ဒီထဲမှာကြောက်တွေကမျိုးမျိုးရှိတယ်ပေါ့နော်စိမ်းပိုင်းတွေရောဆယ်ပိုင်းတွေရောရာပိုင်းတွေရောကြောက်တွေရှိတယ်အဲ့တော့ကျွန်တော်တို့ဒီမှာလောလောဆယ်တာမခံလေးတွေလိုက်ပြပြီနော်ဒီမှာတာမခံကြောက်တွေအများကြီးရောနော်ဟောဒါလေးဆိုရင်ကြောက်စီလေးပါတယ်ပေါ့နည်းနော်ဒါလေးကြရင်လက်ရလိုင်းတွေဖြစ်တယ်ချက်တော့ကြည့်လိုက်ပါနော်လက်ရလိုင်းတွေဖြစ်တယ်ဝယ်လို့ရတယ်ဆိုဈေးလေးတင်ဒီလေဒါလေးဘလောက်သုံးနေဒီနေ့ပြောကြည့်နေအော်ကောင်းမင်္ဂလာကောင်းမမရနော်ကိုညိုရှေ့လေးတော့တော့ရှေ့နေနေခတ်သွားကြည့်နော်ဒီကဒလုံးလေးကတော့ကျွန်တော်ကောင်းမင်းပေးတယ်မရအောင်ကြောက်မှာတော့ဈေးကတော့ခွန်ပါပဲကိုကြိုက်တဲ့ဈေးကိုမြင်တဲ့ဈေးကိုပေးရမှာဖြစ်တယ်ဒါပေမဲ့ဝယ်တဲ့အချိန်မှာကြောက်စီရှိဖို့လိုအပ်တယ်ပေါ့နော်အဲ့ကြောက်လေးကိုကျွန်တော်ချက်ပြီးကြည့်မှာနော်ပန်းကြီးဆိုတော့ပေါ့လားပန်းကြီး။နောက်ဒီမှာပန်းကြီးပါတယ်နည်းနည်းရှင်းလေးတွေပါတယ်ကြောက်သားလေးတွေကောင်းတယ်။နောက်ဒါပရီတိုင်းလုံးမဲ့လူတို့တော့အဆင်ပြေတယ်ပေါ့နော်။နားလေးကနတ်ပေါက်လေးကောင်းတယ်။ဒီမှာဒီချမ်းတော့အဆင်မပြေတော့ဘူး။ဟောဝိုင်းထဲမှာကျတော့ကြောက်ရတယ်မျိုးမျိုးရှိတယ်နော်။ဒီကညီတဲ့直播间ကျောင်းငွေပမာဏပေါ့မူတည်ပြီးတော့မှကြောက်ဝယ်ရမှာဖြစ်တယ်နော်အဲ့တော့ဒီနေ့တော့ဒီလိုအဲ့ကျွန်တော်ဒီပြားရင်တောက်လျှောက်သွားမယ်ကြောက်တွေအများကြီးရှိတယ်အဲ့တော့မိတ်ဆွေတို့လိုချင်တဲ့ကြောက်လေးတွေသူ့ဈေးနဲ့သူ့ရောဒီမှာဝယ်လို့ရပါတယ်နော်ကျွန်တော်ဗီဒီယိုကောင်ကြိုက်နေတဲ့ဆိုလိုက်ရင် share ရင်ချက်တော့လုပ်ပေးပါအားလုံးကျေးဇူးအများကြီးတင်ပါတယ်